အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ literature fee channel လေးမှာပြန်လည်ကြိုဆိုလိုက်ပါရခင်ဗျာဒီနေ့ကျွန်တော်ဖတ်ပြတင်ဆက်ပေးနေတဲ့စာမောင်လေးကတော့အစာရေးဆရာဖေးမြင့်ရေးသားထားတဲ့နှလုံးသားအာဟာရအယတ္တစာများအတွဲနှစ်မှစာမောင်ကောင်းလေးတစ်ပုဒ်ကိုရွှေချေဖတ်ပြတင်ဆက်ပေးလိုက်ပါရခင်ဗျာထာဝရအကောင်းမြင်သမားကံကြမ္မာကမျက်နှာသာပေးသဖြင့်ကျမတို့မှာဒါသုံးယောက်တိတိရရှိခဲ့သည်သူတို့ကသူတို့တူးချင်းမှာပါလာသည့်ထူးခြားသောဗီဇာတဘာဝကိုစီဖြင့်ကျမတို့အတွက်ဝမ်းသာကြည်နူးစရာလေးတွေဖန်တီးပေးခဲ့ကြသည်ဒီသုံးယောက်ထဲမှာမှဒါအလက်ဘီလီကတော့ထာဝရအကောင်းမြင်သမားလို့ချစ်စနိုခေါ်ဝေါ်ချင်းခံရသူဖြစ်သည်သူမှအဲ့ဒီလိုအကောင်းမြင်စိတ်ဆွဲမြဲစွာရှိနေခြင်းအတွက်ကျမတို့မိဘတွေဂုဏ်ယူခြင်းဂုဏ်ယူနိုင်ကြသည်မှန်တော်လေဆင်စစ်သူ့အကောင်းမြင်စိတ်ကသူ့မွေးရာပါပစ္စည်းတစ်ခုဟုပဲကျမဆိုခြင်းသည်ဆိုပါစို့သူကအမေအိယာကဆော့ဆော့ထားတတ်သည်အိယာကနိုးလျင်ကျမတို့အိယာရဲလေးဘက်တွားပြီးဝင်လာတတ်သည်ညီငယ်နေနော်အေးမဝသည်ရင်ဆက်အိဟုပြောထားလျင်သူပလက်ကလေးလှမ်းကညင်နေမည်ပြီးလျင်သူအသက်ဆူဆူလေးနှင့်တကိုယ်ဒီပြောသည်ဟန်စကားတွေအော်ကျဲအော်ကျဲလျှောက်ပြောနေမည်ဒီနေ့မနက်ကတော့တိတ်လာမှသေးကြတယ်ကကလေးတွေတရှင်းစုံနေတန်ကြားရသည်စသဖြင့်တိုင်သူများတွေအိတ်နေတယ်စကားလျှောက်ပြောမနေနဲ့ဟုပြောလျင်တမမေမေတို့ကိုပြောတာမဟုတ်ဘူးတပတာတပြောနေတာဟုဆိုမိသူသူငယ်ရင်းလျှောက်တော့အတန်းထဲမှာကြာပုံဆွဲရသည်ဘီလီကအရရကိုအကောင်းဘက်ကမြင်တတ်သည့်ဉာဏ်မျိုးသာရှိသည်အမှုပညာမှာတော့ပါရမီမပါသူကြာကခေါင်းကြီးတွန့်တွန့်လင်းလင်းနဲ့မျက်လုံးတစ်ဖက်ကလည်းပိတ်နေသည်တာကြားကမျက်စိတစ်ဖက်ပိတ်နေပါလားဆရာမကမီးတော့ကြားကဟဲ့ကောင်လေးခေါင်းဒီမှာမင်းကိုကြည့်နေတယ်ဆိုပြီးလှုပ်ပြနေတာဟုသူကပြန်ဖြေသည်သူအသက်၅နှစ်လောက်တုန်းကပဲ TV ထဲကလူတစ်ယောက်ထိတ်ပြောင်မပြောင်သူ့ကိုနဲ့ညင်ကြသည်သူကထိတ်ပြောင်တာမဟုတ်ဘူးဖြည်းဖြည်းလိုပဲအခုကြည့်နေတဲ့အခါသာထိတ်ပြောင်တယ်လို့မြင်နေရတာသူ့ဘက်ကသူထွက်သွားတဲ့အခါကျတော့ခေါင်းပေါ်မှာစမင်တွေအများကြီးပဲဘီလီကဆိုလေသည်ဒီနေ့မှာတော့အဲ့ဒီလိုအကောင်းမြင်မှတ်ချက်တွေအများကြီးကြားရဘူးတော့ဘီလီထမအကြီးမားဆုံးအကောင်းမြင်စကားတခုကိုကျမတို့ကြားနာခဲ့ကြရပါသည်ကျမတို့တတိယသားလေးတင်နာသွေးဥတွေပျက်စီးသောယောဂဖြင့်အင်္ဂါနေ့ဒီနေ့မှာအသေးအတန်နာမချမ်းဖြစ်ခါအဲ့ဒီအပတ်ဒီနေ့ကနေ့မှပဲဆုံးသွားရှာလေသည်တင်နာလေးကအသက်နှစ်နှစ်ပဲမပြည့်သည်ဒါပေါင်း20ပဲရှိသေးသည်ဘီလီက9နှစ်ဒီနာလီတချိုးပြီးနောက်တညမှာဘီလီကိုသိရင်သူအိတ်ရတဲ့ကျမလှဲနေသည်ခါတိုင်းတော့တနေ့တာကြုံတွေ့ခဲ့ရသည့်အကြောင်းတွေတားမိနှယောက်ဆွေးနွေးပြောဆိုရင်းသူအိတ်သွားလေရှိသည်ဒီညမှာတော့ကျမတို့ပြောစရာစကားသိမရှိကြအမောင်ထဲမှာတိတ်ဆိတ်ငြိမ်သက်၍သာနေကြသည်ရုတ်တရက်ဘီလီကစကားဆသည်တားတို့အားလုံးအတွက်စိတ်မကောင်းပါဘူးမမေဒါပေမဲ့တခြားလူတွေအတွက်တားပူပြီးစိတ်မကောင်းဖြစ်မိတယ်လို့ပဲဘေးတခြားသူတွေလည်းဒါကျမမေးမိသည်သူကရှင်းပြသည်တင်နာကိုတခါမှမတွေ့ဘူးလဲကြတဲ့သူတွေအတွက်ပါဘာပဲပြောပြောတားတို့ကတင်နာလေးနဲ့လာပေါင်း20လုံးလုံးအတူနေလိုက်ကြတာဆိုတော့အများကြီးကံမကောင်းဘူးလားမမေစဉ်းစားကြည့်လေတင်နာကိုတခါမှမတွေ့ဘူးမမြင်ဘူးကြားတောင်မကြားဘူးလည်းရသေးတဲ့သူတွေဘလောက်အများကြီးရှိမလဲသူတို့နဲ့စားတော့ဒါတို့ကတိတ်ကိုကံကောင်းတာမမေးတဲ့အခုကျွန်တော်ဖတ်ပြတဲ့စာမလေးကတော့စာရေးဆရာဖေးမြင့်ရေးသားထားတဲ့နှလုံးသားအာဟာရယတ္တစာများအတွဲနှစ်မှာထာဝရအကောင်းမြင်သမားလို့အမည်ရတဲ့စာမကောင်းလေးတစ်ပုဒ်ကိုရွေးချယ်ဖတ်ပြတင်ဆက်ထားခြင်းဖြစ်ပါတယ်ခင်ဗျာနားဆင်သူများနေနေလေဆရာဖေးမြင့်ရေးသားထားတဲ့နှလုံးသားအာဟာရယတ္တစာများအတွဲနှစ်ဥယင်းစာအုပ်ကလေးကိုဝယ်ယူဖတ်ရှုအားပေးချဖို့ကျွန်တော်ရဲ့ literature fee channel လေးမှာတိုက်တွန်းလိုက်ပါရခင်ဗျာ။နားဆင်သူများအားလုံးဘေးရန်ကတ်သိန်းကင်းငြိမ်ကြပါစေ။ဒေါသကတ်သိန်းကင်းငြိမ်ကြပါစေ။စင်ရင်ကတ်သိန်းကင်းငြိမ်ကြပါစေ။နှလုံးစေဝါအေးချမ်းကြပါစေ။နားဆင်သူများအားလုံးဘေးရန်ကြောက်ကြစင်ရင်ကင်း၍ကိုယ်စိတ်နှစ်ပါးအကျမ်းမှချမ်းသာကြပါစေ။ကောင်းကျိုးလိုရာဆန္ဒများလေးတစ်လုံးတစ်ဝပြည့်စုံကြပါစေလို့ကျွန်တော်ရဲ့ literature fee channel လေးမှာနားဆင်ပေးခဲ့ကြသူဒ
တဦးတယောက်ချင်းစီကိုဆူတောင်းမြတ်တာပို့တာပေးလိုက်ပါရခင်ဗျာ။